ဒီခါကျွန်တော်တို့ကုန်သင်းလုံးတွေတက်လာတဲ့ခါမှာအမြတ်နည်းနည်းနဲ့ညံ့ညရအောင်ကျွန်တော်တို့အနေချပြီးကြောင်းပေးထားပါတယ်မညင်အောင်ဆိုတော့ဒီဟိုအချင်းနဲ့ဆေးတာပေါ့နော်ဟိုမကြီးသီးတို့ရှောက်သီးတို့အဲ့ဒါနဲ့ဆေးရတယ်အထောအထောစားလို့မရတဲ့လူကြတော့ဒီအစိမ်လေးစားတာပေါ့စီချိုတမိုင်းကြတော့ချိုစားလို့ရတဲ့လူကြဒီဘဲချိုအုံးချိုစားတာပေါ့ကျွန်တော်ဆိုင်မှာတော့မောက်ချက်ရှိမယ်၊ရှံကွန်ရှိမယ်၊ချာအကင်လေးတွေရှိပါမယ်။အဲဇင်းလုံးလေးတွေကတော့ကျွန်တော်တို့လူတန်းစားမကြီးစားနိုင်အောင်စားစားလုပ်ပေးထားပါတယ်ခင်ဗျ။ကျွန်တော်တို့900ရှိမယ်၊အမြင့်ဆုံးက2000လေးရှိပါတယ်ဗျ။ဟုတ်။အကင်ထဲမှာတော့ကြံမဲ့ချက်စင်အစသဖြင့်ဒီတော်တော်များ trend ဖြစ်နေတဲ့ဟာတွေကတော့ကျွန်တော်တို့ရအောင်လုပ်ပေးထားပါတယ်ခင်ဗျ။ဟုတ်။အဓိကတော့မောက်ချက်ကတော့အဓိကစားကြတယ်မောက်ချက်စားကြတယ်။အကင်ကတော့ကျွန်တော်တို့9000လေးစားတာများတယ်မောင်ချိုင်လေအဲ့လိုမျိုးပေါ့ပင်လင်စာလေးနဲ့စားတာများပါတယ်ဆိုင်ကိုကျွန်တော်နေ့တိုင်းနေ့တိုင်းစဖွင့်နေညတော့9နာရီလောက်ထိတော့ဖွင့်ပေးထားပါလေဗျဟုတ်ကျွန်တော်တို့ကတော့တနေ့တာတနေ့တကယ်လို့ဟိုကြိုင်တော်မှကျွန်တော်တို့ right လုပ်ပေးပါတယ် right out လုပ်ပေးတယ်ဟုတ်အဓိကတော့ကျွန်တော်တို့ကုန်သင်းလုံးတွေတက်လာတဲ့ခါမှာအမြတ်နင်းနင်းနဲ့ညံ့ညရအောင်လို့ကျွန်တော်တို့အနေချပြီးကြောင်းပေးထားပါတယ်ကျွန်တော်ဝိုင်းမောင်ချိုင်ကတော့လူတန်းသားမြေစားရအောင်စားနိုင်အောင်လေဈေးနှုန်းတွေချပေးထားတယ်တန်ရှင်းနဲ့ဆောင်လုပ်ပေးထားတယ်ဖြစ်တဲ့အတွက်ဘာရောက်မြေစမ်းကြည့်ပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ဝိုင်းမောက်ချက်ကတော့ကျွန်တော်တူးရဲတော့မဟုတ်ပါဘူးကျွန်တော်ညီငယ်လေးတွေဝိုင်းနဲ့ပတ်သက်တဲ့ညီငယ်လေးတွေနဲ့ပေါင်းပြီးဖွင့်လာတာဖြစ်ပါတယ်စိတ်နဲ့ပတ်သက်တာတော့အစိတ်ဦးရတယ်ခေါင်းရတယ်ဟိုဦးကျော်ဦးကျန်းရှာရတယ်ဦးဘိတ်ရတယ်ဟိုဖိုင်တင်ဘောလည်းရတယ်ညလုံးအစုံရတာပေါ့နော်စိတ်သက်နဲ့ပတ်သက်တာအကုန်ရပါတယ်စိတ်တစ်ကောင်လုံးရတယ်ဈေးနှုန်းလေးတွေက100 200ပေါ့အတုတ်လည်းရတယ်စိတ်ဥဒုတ်ရတယ်ကြာစံကြောကြာစံတုတ်ရတယ်ဒင်းနှုံးလေးတွေကဟွာစိတ်ဥဒုတ်က2000ဦးချမ်းကြီးပဲတော့ရင် 2500 ဦးကျော်ကြီးပဲတော့ရင် 2500 အသားကြီးပဲတော့ရင် 3000 ဟွာအစုံတုတ်ကတော့ 2000 ပေါ့အစားများလာတော့ဟွာများပါတယ်အစုံတုတ်မျိုးစားတာများတယ်မညင်အောင်ဆိုတော့ဒီဟိုအချင်းနဲ့ဆေးတာပေါ့နော်ဟိုမကြီးသီးတို့ရှောက်သီးတို့အဲ့ဒါနဲ့ဆေးရတယ်အရေကလည်းတောက်လို့ကောင်းအောင်လေးလုပ်ရတာပေါ့နော်ဂျင်းကျက်သွန်းပြီးဇပလင်ထည့်ပြီးပြုတ်ရတာဖွင့်တာကြာပြီးနှစ်20ရှိပါပြီဒီကုန်ရလန်းထိတ်မှာဖွင့်တာဟွာပိတ်တာတော့မပိတ်ဘူးပိတ်ရမရှိဘူးနှစ်တနားဆိုရင်ဆတ်ထွက်ပြီတနားခွဲလောက်ဆိုရပြီဒီကမရောက်ခင်တော့ဒီလိုပေါ့အေးအေးလိုပါလို့ရောင်းတာပေါ့ဒီလိုပဲလှုပ်လှုပ်ဆားဆားပဲကိုသိပ်ဖို့ရှာနေတော့မရှိဘူးပေါ့ကိုအိမ်မိုင်လေးရှိတယ်ကားလေးတည်းရှိတယ်အဲအိမ်လေးတစ်လုံးရှိတယ်ကြိုက်တယ်ဒီလက်ရောင်လည်းတော်တော်ကြိုက်ကြပါတယ်။စားစားကောင်းတယ်ပေါ့နော်။ဟိုအဝေးတွေကလည်းလာစားကြပါတယ်။ဟောပေါ့အုံးချိုပဲချိုပဲဆိုင်သုံးမျိုးရပါတယ်ရှင်။ဒီနှောင်းလေးက3ခုကို1000ပါရှင်။ဘောကောင်းမြင်တခြားလှော်စားရပါရှင်။အဲ့တော့တပွဲကို1000ပါရှင်။အထို့အထို့စားလို့မရတဲ့လူကြတော့ဒီအစိမ်လေးစားတာပေါ့။စီချိုတမိုင်းကြတော့။ချိုစားလို့ရတဲ့လူကြဒီပဲချိုအုံးချိုစားတာပေါ့။ဟောအမေကရောင်းခိုင်းတာပေါ့။အမေကဒီမုတ်ပေါင်းလေးကဆန်းလေးဆိုတော့အာရောင်းလို့ပြောတော့ရောင်းတာရောင်းအဲ့လိုမှရောင်းဖြစ်တာပေါ့သူအဓိကကျဒီဆန်မုံပေါ့ဆန်မုံလောက်ရတာကျတော့တအားခက်တာအဓိကကျဆန်မုံမှာပေါ့ဒီရိုးလေးကျတော့ဒီအုံးလေးကျတော့အထိုင်မှာချစ်လို့မရဘူးပေါ့အိမ်မှာပဲချစ်ကြတာပေါ့အိမ်မှာချစ်တာကျတော့ပုံပြီးစားကောင်းတယ်ပေါ့ဒိန်းတို့ဘက်ကစားတာပေါ့ရခိုင်အစားစားပေါ့သူကကျတော့ကောင်းညင်းပေါ့အဓိကကျဆေးပေါ့မိုင်းရဲ့တဆေးပေါ့တဆေးနဲ့သူကဖောက်ကြတာပါအဲ့လိုအရင်တော့မမူးကိုကြီးဟိုတချို့ကအရက်တွေပါရောတာဆိုအဲ့လိုမျိုးဆိုတော့သူကမူးတာပေါ့ငါဒီတိုင်းလေးဆိုတော့အဲ့လိုမျိုးကြောင့်မမူးဘူးကောင်းလာကြသူကရင်ချောင်းနဲ့အစာကြီးတဲ့ဝင်းမှန်တယ်လို့ပြောတာအရကကြတော့သူကဒဇိုင်းနဲ့ဆိုချိုတာပေါ့အဖက်ကတော့နည်းနည်းဆစ်ချလေးရှင်ဖြုံဖြုံလေးပေါ့လူကြီးနဲ့ကြတော့ပူတဲ့တာပေါ့တချို့ကြလူကြီးပိုင်းကိုစားတာများတယ်ဟုတ်ဘယ်ဆုံးကြတော့မုန်းနေနဲ့ဗာနဲ့ကြော်ပေါ့ဒါပေမဲ့ဒီမှာတော့ကြော်လို့မရဘူးဟိုနားမှာချင်းဝိုင်းဖေးနားမှာကြော်ရောက်ပါတယ်မနေ့ဆို10နာရီ17နာရီလောက်ဆိုပူပူလေးစားလို့ရပါပြီတစ်ချက်ကို1000ရောက်ပါတယ်အဲတစ်လကြော်2လလောက်ရှိညီမတို့ကပွဲစည်းထွက်တာပွဲစည်းမှာအခုကပွဲစည်းမရောက်တော့လေဒီမှာအဲ့ပစုံကြော်တစ်မျိုးပဲရောက်နေအချင်းကတော့ငရုတ်စီပေါ့နော်ငရုတ်စီကိုငရုတ်သီးစိမ့်ရဲ့တွတ်တွန့်ဖြူရဲ့နာနာမင်းတို့ပါအောင်နဲ့ချင်းဖြော်ထားရပါအချင်းကတနေ့စာတနေ့ထော်ထားပါတယ်ပစုံကလည်းတနေ့စာတနေ့ရောက်ပါတယ်ပစုံလည်းလက်ဆက်တယ်တနေ့စာတနေ့ရောက်ပါတယ်တရက်ကို5ပိတ်တာပေါ့5ပိတ်တာအမြဲတမ်းနေတိုင်းပေါ့ငါပိတ်တာစီရောင်းတယ်တက်တယ်ဒါပေမဲ့တက်ပေမဲ့ကိုကတက်မရအောင်တစ်ချက်ကို1000ပဲရောင်းတယ်ဘယ်သူကအခု1000ဈေးပေါ့နော်1000ဈေးဆိုပြီးမှ1000ပဲ7000ဈေးဆိုလည်း1000ပေါ့နော်ပုံမှန်ဈေးပဲရောင်းတယ်လာပေးကြပါ